ဟုတ်တယ်ဒါအနစ်ချက်တာအဲအနစ်ချက်တာချက်ပြီးလို့ရှိရင်ဒါချက်သားငါးပြီးချက်ပေါ့ချက်သားငါးပြီးချက်ဒါလည်းအဲ့လိုပဲတေးသေးချာချာချက်တယ်အစားတောက်နဲ့ပတ်သက်လို့ရှိရင်အမအဓိကတန့်ရှင်းမှုကတော့ 100% ထားရပါတော့အဲတန်တန်ရှင်းရှင်းလုပ်တယ်လူရောပတ်ဝန်းကျင်ရောသုံးဆွဲတဲ့ပစ္စည်းရောဒီအကုန်လုံးပေါ့ဒါဒီဆိုဒီမှာဒါဆိုလို့ရှိရင်အခုဒီအနစ်ရရင်ဒီဟာချက်သားနှက်ထားတာပေါ့နော်ချက်သားနှက်ထားတာဒါဆိုလို့ရှိရင်ဒါအချိန်နှစ်ခုပေါင်းကိုအချိန်40တော့ကျပ်ပဏ္ဏကောင်လောက်ရှိတယ်ဒါက40အမကဦးအကောင်60လောက်ရှိတယ်ဒါတအိုးနောက်အထဲမှာတအိုးကျနေရဲ့ကျငပီကျနော်ကျငပီကျကျငပီကျကဘလူးစတိုင်မျိုးလဲအဲဘလူးစတိုင်မျိုးလဲဆိုတော့ तू ကတော့ဘောနော်ဒါကတော့အမစတိုင်ပေါ့အမကဟင်းတွေကိုဖန်တီးတဲ့နေရာမှာလေအဲ့လိုမျိုးပေါ့ကိုးကားပြီးတော့မှအဲကိုရဲ့ idea နဲ့ကိုချက်တယ်ကိုရဲ့ idea နဲ့ကိုလောက်တာကိုလည်းပို့သဘောကျတယ်အဲ့လိုမျိုးဟင်းနေပေါ့နော်ဒါဆိုလို့ရှိရင်ဒီငပိချက်ကစက်သားမပါဘဲနဲ့ကိုအရသာရှိတယ်အင်းဒါဆိုစက်သားမပါဘဲနဲ့ကိုအရသာရှိတယ်ခုတော့မွေးပြီးစားခြင်းအင်းစားခြင်းသမင်းနဲ့နယ်စားလိုက်လို့တော့ဟာတို့စရာနဲ့ share ပဲတာစက်သားတော့မလို့တော့စက်သားမလို့ဒါဟောမှာပါရောဆက်ပြီးတော့ဟိုဒါအမှတို့ပြနိုင်တလောက်လေးတော့ပါရောဆက်ပြီးတော့လုပ်ထားအင်းဒီဥစ္စာကပေါ့နော်အဖြူအနီချင်းငရုတ်သီးစိမ်းအဲနောက်ဟိုဟာအဓိကဘာလဲပါလဲဆိုတော့ဒီမှာပဇွန် ၆ပေါ့နော်ပဇွန် ၆လေးကိုကြိတ်တယ်နောက်တစ်ခုကကြတော့ဒီစိမ်းစားငပိဆိုလို့ရှင်တယ်လက်ထောင်းငပိကိုတုံးတယ်အဲ့လိုလေးတုံးပြီးတော့မှအဓိကဒီယာကိုအရင်သေချာချက်တယ်ပေါ့ချက်ပြီးပြီဆိုလို့ရှင်အခုအမဒါအနည်းရတော့ရပြီဆိုရင်စက်သားထည့်မယ်ဒါဘယ်လောက်လောက်ချက်ရလဲဒါဒီယာအမဒီယာဟိုလောက်ချက်ရတယ်အဲ45မိနစ်လောက်ချက်ထားလားဒီလိုအနေထားရပြီတော့ဒီကောင်းနေလှိမ့်နေအောင်ချက်ရတာဒါမှသူများတွေဆိုရင်မနေ့ဆိုတော့၄နာရီ၃နာရီလို့ထားချက်အမကတော့ညနေပိုင်း၃နာရီချက်အဲအမကဒီဥစ္စာကိုအခုဒီအနစ်တွေချက်တာပေါ့ချက်ပြီးတော့ဒီတချို့ဟင်းနေရာကြတော့ညတည်းကချက်ပြီးမှထားရတာပိုရတာရှိတယ်ဥမာဝတ်သားမြစ်ချင်ဆိုလို့ရှိရင်ချက်ချင်းချက်ချင်းစမကောင်းအဲ့တော့ညတည်းကချက်ထားပြီးတော့မှတနတ်နတ်ထားပြီးတော့မနေ့ကျမှနှွေးစားအင်မတန်ရတာရှိတယ်ဟင်းနေရာသူ့ရဲ့ဟိုဟာလေးနဲ့သူရှိတယ်ချက်ချင်းဥပမာကစုံရဲ့တို့ဘာလို့ဆိုရွှေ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 ကြော်စားတာဟာတမျိုးဒီလိုမျိုးနှက်ပြီးတော့ချက်ပြီးတော့စားရတာဟာနှက်ပြီးချက်မှကိုကောင်းတာနောက်တစ်ခုကအိမ်မှာချက်တာနဲ့အဲအမတို့တွေရောင်းနေတာပေါ့နော်ဒီစိုက်မှာချက်တာဘာကွာလဲဆိုတော့အမတို့ကဒီထဲမှာချက်အကောင်60လောက်ကိုချက်တာလေအိမ်မှာကျတော့တကောင်ပဲချက်တယ်အဲ့ဒီအရသာချင်းကလုံးဝမတူဘူးအဲ့တော့ဝယ်စားတဲ့လူတွေလည်းကို့အိမ်မှာပေါ့နော်စားလို့ရှိရင်မရတဲ့အရသာမျိုးပဲပေးခြင်းတယ်အဲ့ဒီအတွက်အမရဲ့ဖန်တီးထားတဲ့ဟင်းပွဲတွေကအမအဲ့လိုမျိုးလေးပဲဖန်တီးတယ်ကို့ကကိုအိမ်မှာချက်စားလို့ခက်ခဲပြီးတော့မှပေါ့နော်အဲ့ဒီအရသာမျိုးမထွက်နိုင်တဲ့ဟင်းမျိုးပဲအမချက်ပြီးတော့ရောင်းပါတယ်ရှင်အာဟိုပြီးတော့လေနောက်တစ်ခုကလေဒါပေါ့နော်အမဆိုလေဟင်းချက်တိုင်းအမြဲတမ်းပြောတယ်စိတ်ထဲမှာလေရွာအလူကိုချက်နေရတယ်လို့ပဲအဲ့လိုစိတ်မျိုးနဲ့ပဲချက်တယ်ဟင်းချက်တာလေရောင်းနေဆိုရယ်စိတ်မျိုးနဲ့မချက်ဘူးအလူဟင်းသမင်းချက်နေတယ်လို့ပဲချက်တယ်အခုဒါဆိုရင်ဒီအနစ်ကလေးရပြီပေါ့နော်ဒါလေးရပြီဆိုရင်ဒါအမအရသာလည်းထည့်ပြီးပြီမြေနော်နားလေခိုင်မရေးလက်အိတ်လေးယူလာပေးဒါဆိုလို့ရှိရင်လည်းအသားကိုပေါ့နော်ချက်သားကိုချက်တဲ့အချိန်မှာချက်သားကိုနှက်ထားတာဒီတိုင်းနေပြီးတော့မှချက်လိုက်ရင်ချက်သားအရသာမရှိဘူးအနစ်ကတခြားအသားကတခြားဆိုလေချက်သားကိုလည်းအရသာတက်နေထားအရသာနဲ့နေပြီးတော့နှက်ထားရတယ်အဲ့ဒါ၄နိုင်လောက်နှက်ထားတဲ့အရသာနဲ့အဲဒီတိုင်းနေပြီးတော့မှချက်လိုက်တဲ့အရသာချင်းမတူဘူးချက်ကောင်ဘာချက်ကိုချက်တာလဲဒါတကယ်အိမ်ချက်ဗမာချက်စစ်စစ်အိမ်ချက်တောချက်စစ်စစ်ဒီမှာတောချက်အရန်ဝယ်လို့ကောင်းတယ်ဒီမှာဘယ်လောက်ဝယ်ရလဲဒီမှာတပိတ်တောင်ကိုတထောင်ခွဲဒီဒီချက်တာတထောင်ခွဲအင်ဂျင်နာကျော်အသားတော့ဒါပေမဲ့ तू ကလေတပိတ်တောင်ကိုတပိတ်တောင်ကို20သားလောက်ကဦးတို့ဘာတို့ထုတ်လိုက်တာလေထုတ်လိုက်တော့အဲ့ဒါတွေကပြစ်လိုက်ရတာဟိုအင်ဂျင်ဆူမှာပိုထားကောင်းတယ်ဟုတ်တယ်အင်ဂျင်နဲ့ချက်မှကောင်းတာဗမာချက်ကလေဗမာချက်ကအမျိုးမျိုးရှိရယ်နော်ဟိုဟာဗမာချက်ကအခုဆိုလို့ရှိရင်ပိုဆိုးတယ်ဗမာချက်တချို့ကလေဗမာချက်ဆိုဈေးထဲမှာရောင်းတယ်မလားဟိုဖြူဖြူပိမ့်ပိမ့်လီလီလေးဆက်ထားတဲ့ဟာလေအဲ့ဒါတွေကတကောင်ကို3တောင်တို့ဘာလို့အဲ့ဒါတွေအဲ့လိုမျိုးတွေကချက်သားတွေအဲ့ဒါဆက်ထားတာဒါကအိမ်မှာမွေးထားတဲ့ချက်တွေမကြားရမလားအဲအဲ့လိုချက်တွေအမအိမ်မှာလည်းချက်တွေမွေးထားတယ်
อะม่าတော့แจ้อู้ซ่าละบ่เนาะแจ้กูอะม่าတော့อะละမျိုးตุนยาอะแตมะตับผู้ซอတော့บะนะกองลงสิเลยอะม่ามวยซ่าม่วยซ่าละอะม่าอะกอง20จ่อบีนอกจ่ายดีแท้อายม่วยมั้ยอะม่าไต่แจ้ดิบาเลยม่วยท่าละโหว่าแจ้แจ้โหไต่แจ้แต่หลูดิโหว่าลุลุษิยลาเวลุยาวลุเอ๊ะอะละวาซ่าบ่าวมาเนาะตัดตัดซ่าแต่หลูดิไม่ยาวจิ๋มมุเลยไม่ยาวจิ๋มในคาจ้าတော့อะม่าเองอ่ะแจ้ดิอ่ะไต่แจ้ดิขณะนี้ปะไปมั้ยแจ้ผ่าอีเนี่ยไม่เสร็จไปมั้ยน่าดูมามามาเว้ยเตียဆိုရင်တော့အမဟိုပါလေးခမန်းပြီးတော့လောက်ရမယ်เนาะတရားအမဟုတ်ဘူးဟိုလာအဲ့လိုအပူအောင်ချက်ရတာလူအောင်ချက်လို့မရဘူးအမကလေဟင်းချက်လို့ရှင်ပူအောင်ချက်တယ်လူလို့ရှင်အရင်စိတ်စင်းရဲ့လို့ဟိုဟာဟင်းဘူးထဲတဲ့ခါကျရင်လေအာမလောက်ဘူးဆိုအမစိတ်စင်းရဲ့တယ်အဲ့ဒါကြောင့်အမအမြဲတမ်းပူအောင်ချက်တယ်ဒါဆိုဦးတဒဲပဲရှိသေးတယ်ဟိုမှာနောက်ထပ်နှစ်ဒဲချက်ရအောင်မယ်ပွဲတရာအတွက်3ဒဲအောင်နော်3ဒဲ3ဒဲချက်ရတယ်တပွဲမှာဆိုရင်အမဘယ်လိုချိန်ပြီးထည့်လဲအတုံးရေဖြစ်ဖြစ်လားအဲအဲ့လိုမျိုးပေါ့ဟိုဟာအသားနဲ့အယိုးနဲ့မျှပြီးတော့ထည့်ရတာပေါ့အဲ့ထည့်တဲ့ချိန်ကအရန်အကြဆုံးပဲဟိုအယိုးပဲပါသွားမှာတခါတလေကြံ့ဖြစ်တတ်တယ်လေဖြစ်တတ်တယ်အယိုးပါသွားတဲ့အထုပ်တွေပါတယ်ဆိုလို့ရှိရင်ကတ်စတမာအဲ့လိုမျိုးစိတ်ညွန်ညင်မှာဆိုလို့လေညပြီးတော့တိတ်ချထည့်ရတာရွေးရတာဦးချင်းသိချီသွားတာဆိုတော့ပွဲတရာလုံးကိုဟုတ်တယ်ခရူးဆိုင်ရတယ်နည်းနည်းမှမားလို့မရဘူးအစားတောက်လောက်တာလေအဓိကကိုနာမည်ရှိထားတော့ပို့ဆိုးတယ်ဘာလို့ဆိုတော့လူကလေမလို့တဲ့လူလည်းရှိတယ်ဒါမျိုးပေါ့နော်အဲ့တော့အများကြီးသတိထားရတယ်အဲတကယ်ကိုစေတနာမေတ္တာမပါဘဲနဲ့လေအစားတောက်လောက်ငောင်းရေရှည်ရက်တီလို့မရအောင်လုံးဝစေတနာဝါဒနာအရင်ကံပြီးတော့ပဲလောက်ရတယ်မဟုတ်လို့ရှိရင်ခဏပဲပေါ့ခဏပဲအဲတရားကိုတော်တော်ကြီးကိုစိတ်ရှည်ရတယ်ခင်းချက်တာလည်းစိတ်ရှည်ရတယ်အဲ့လိုမျိုးပွဲတရားကအမ limit လောက်ထားတာကိုကဟုတ်တယ် limit လောက်ထားတာဒီထက်ဆိုအမမချက်နိုင်ဘူးအမနိုင်တော့ပဲပေါ့အဓိကဘာလဲဆိုတော့အမဒီထက်ဒါလေးအုပ်ထားမယ်ခဏဒီထက်အများကြီးချက်လို့ရတယ်ဒါပေမဲ့အမကအမနိုင်တော့ပဲလောက်တယ် quality အဓိက quality ထိန်းတယ်အဲ့ဆိုခင်းချက်တာအရန်ပင်မနဲ့လေအခုဒီဥစ္စာဆိုလို့ရှိရင်ဒီတည်းချက်ချက်ပြီးတာနဲ့နောက်တည်းနောက်တည်းပြီးရနောက်တည်းပြီးရင်ဟင်းရချက်ရမယ်တခွားသေးအတွက်ပြင်ဆင်ရမယ်အများကြီးလောက်ရတာဖြစ်တဲ့အတွက်အဲကိုကလောဘကြီးပြီးတော့မှလည်းမလုပ်ဘူးမမှန်ပဲပွဲတရာပဲအဲ့ဒါပွဲတရာပြင် order ပြည်တာနဲ့ပိတ်လိုက်တယ် break ပဲတော်ရီဒီပဲလားယောပြပြပြချင်းမွေးတာဒီမှာဒါဆိုလို့ရှိရင်ဒါကကြတော့ဟိုဟာရေဆေးထားပြီပေါ့ညကြမှခွာမယ်တခွားသေးအဲခရမ်းသေးကတော့ဒီမှာအခုအမဒီဟိုဟာလေးနဲ့စဖုတ်ပြီပေါ့ဒီအလေးနဲ့ခင်ဗျာကြာကြာသူနဲ့တွဲမိဖုတ်ကတွဲတုတ်တုတ်မဟုတ်ဘူးမဟုတ်ဘူးဒီဥစ္စာအမဟင်းရည်ထဲမှာထဲမှာဟင်းရည်ထဲမှာခင်ဗျာတီးကိုဒီတိုင်းအစိမ့်ထဲတာနဲ့မိဖုတ်ပြီးတော့မှထဲတဲ့အနံ့အရသာချင်းတခြားစီပဲဒါအမတို့တောမှာဆိုလို့ရှိရင်ဟိုပါပေါ့အမတို့မြင်ကြည့်လာမှာဆိုအမေကအဲ့ဒါငငယ်လေးတွေကဒီလိုခင်ဗျာတီးဆိုမိဖုတ်တယ်ဖုတ်ပြီးတော့မှအသားလေးထွင်ပြီးတော့မှအဲ့လိုမျိုးလေးထဲတယ်ဆန်လော်ဆိုလဲကိုတိုင်လော်ပြီးကြိတ်ထားတာဝယ်ပြီးတော့မှဟင်းမချက်ဘူးဘယ်ဟာဖြစ်ဖြစ်ကိုတိုင်လုပ်တယ်အဲ့လိုလေးအခုဒီရဆိုရင်မဲဇလီရွက်အဲ့ဒါဆိုရင်ဒီရွာထိတ်မှာလေအဲ့ဒီခလေးတယောက်ကိုသွားခူးခိုင်းတာပတ်စံဟိုပေးပြီးတော့မှလေအဲ့ဒါခူးခိုင်းတာဘာဖြစ်ဆိုအော်ဂဲနစ်ဈေးရဝယ်တဲ့ဟာကြတော့လေပြုတ်ထိုင်းမကောင်းဒါဆိုဒီမှာကြည့်ဒီလားလေးတွေလက်လက်ဆက်ဆက်လေးအဲ့ဒါကိုမဲဇလီရွက်ကိုမခားအောင်လို့မင်္ဂလာရွက်နဲ့ပြုတ်ရတယ်မင်္ဂလာရွက်မင်္ဂလာရွက်ပမာလည်းမင်းတပြုတ်ထားပြီအော်အပြုတ်ထားပြီဒီမှာပြပေးမယ်လာဒီမှာဒါလဲအဲ့ဒါလုံးရမယ့်ဟာလေပွဲတရာအတွက်တခွားတီးတွေဆိုတော့လေဒါကကြောင်ရှာသီးဟိုကလှုပ်လို့ဒီမှာမင်္ဂလာရွက်ကိုအရင်ပြုတ်ရတယ်အဲ့ဒါမဲဇလီရွက်ပြုတ်ဖို့မဲဇလီရွက်ပြုတ်ဖို့အတွက်မင်္ဂလာရွက်ကိုအရင်ပြုတ်ပြုတ်ပြီးသူ့အရင်နဲ့မှအဲ့ဒီရလာပြီဆိုတဲ့ခါကျမှဒီဟိုဟာကိုအဲမဲဇလီရွက်ကိုပြုတ်လို့ရှိရင်မခါဘူးပြီးလို့ရှိရင်ဟင်းရချက်တဲ့အချိန်မှာမဲဇလီရွက်နဲ့ရှမ်းဟင်းပန်းဟင်းပေါ့ဒါအမတို့ဆိုလို့ရှိရင်အမေတို့ရွာမှာဆိုလို့ရှိရင်အလူဟင်းပေါ့အဲရှင်လောင်းလဲ့တာတို့ဘာတို့ဆိုလို့ရှိရင်အဲ့ဒီဟင်းကအမြဲတမ်းပါတယ်အဲ့ဒီဟင်းရရလေပြီးလို့ရှိရင်ငားကိုမီးကင်ပြီးတော့မှငားလေးတို့အသားထွင်ပြီးတော့ထည့်မယ်ဘယ်ဟာဖြစ်ဖြစ်အဲအမရောင်းတဲ့ဟင်းပွဲတွေကိုအမအိမ်ချက်လုံးဝအိမ်ချက်စစ်စစ်နဲ့ကိုကိုတိုင်အိမ်မှာလှုပ်ရှားရတဲ့ပုံစံမျိုးလေးကိုတန်တန်ရှင်းရှင်းလေးနဲ့အမလှုပ်ပေးထားတယ်ဒီဘက်ကတံမြာတီးရအောင်တံမြာတီးကမနဲ့တခွားတီးတုပ်ဖို့အတွက်ကြောင်ရှာသေးရတော့အမကြိုက်လို့အဲ့ဒါကိုယ့်ဘက်ကိုကြော်ထားမှတခွားဒီအဲ့ဒီဟာလည်းအရန်ကြိုက်တာအဲ့တော့ဒီ
ี้เจ้งบี้เจ้ตัวก็อธิกบายดูเลยมาไปโชว์อะไรอธิกก็ตัวบาเลยสรเอ่อดีละท้องงบี้ป่ะเนาะละท้องงบี้กางๆโหลเลยดีโหลမျိုးปมาเจ้เอ็งเจ้เสร็จๆโหลเลยนาวตัวงะยုတ်ดีสรโหลเช่นแหละอมาปีนันดีเลยปีนันดีเตเต้เลยสัตว์แต่ห่าเอ่อไอ้ဥษาเลยตะด่องเนเน่ตลอดถี่แต่ห่าမျိုးป่ะเอ๊ะไอ้เหล่าမျိုးดาเลี่ยวทมิ้นโหบ่รู้บ่แม่นตู้อเนกกะเลเนี่ยเลยทมิ้นปุปูเลเนี่ยเหน่ပြီးတော့ตู้เสียเลยตะคว้าดีเลยจั่วๆจั่วๆกะเลเนี่ยဆိုရင်ကိုเมนนี่ပြီးตะเยจ่าไหลมะล่ะมาပြောล่ะอเนกเนี่ยอเปียวเนี่ยอเนกเนี่ยอเปียวเนี่ยดาอะกูหัวหลุดทํามั้ยดาเว้ยอะล่ะขณะนี้จะมาหัวได้เสร็จชิมมั้ยลงนะล่ะน่าเอาน่าปีบีสุดาลงยินเลยน่าน่าปีบีพี่จะมาดาเลียတော့ดาအမရဲ့ဟိုဟာလေးတွေဟီးရိုးလေးတွေအမရဲ့ဟာဂျူလီလေးတွေသူတို့ကအပတ်စဉ်အမဟိုပေါ့နော်တပတ်တပတ်အမတို့မနူးကလည်းမတူတော့လေအဲဘူးတွေမှာတစိုက်ကတ်ရတယ်ပလတ်စတိတ်ဆွရတယ်ပြီးလို့ရှိရင်ဟိုလိုအပ်ရင်လိုအပ်တယ်လို့ပေါ့ဒါအမသားဒီဟာကြတော့အမသမီးသူတို့ကအခုဟိုចောင်းလဲမတက်ရတဲ့ခါကြတော့လေဒီဟာဘာပဲဖြစ်ဖြစ်တက်မွေးဝမ်းចောင်းပညာလေးအနေနဲ့လဲဟိုဟာဖြစ်အောင်တော့အမတခါတည်းတင်ရင်းနဲ့တင်ခိုင်းနေခိုင်းနေတာဒီလေးနှုတ်ဆက်ပြီးပါအောင်ဒါလေးနှုတ်ဆက်လိုက်ပါကျောင်းလာလိုက်ကောင်းမြတ်နေဟုတ်တယ်အတက်ပြောကြည့်နေဆက်တော့အခုစက်ခုံတော့ပြီးအောင်ရောအခုဘာတွေဘူးလို့ပြီးနေလဲဟောအမေအတွက်မေဘာတွေလုတ်ပေးရလဲတဲ့ပြောလုတ်ပေးရတယ်ပြောတပတ်တခါအိတ်ဆော့ရအိတ်ဆော့တို့ကနန်းခွာတို့တံမြာလင်းညက်တို့လူရလေးပြီးတယ်လူရလေးပြီးရတယ်ညီမလေးရတမီးကပြောလိုက်ပါနှုတ်ဆက်လိုက်ပါအေးရမြင်တော့တယ်เออมีบาร์อยู่โรงเรียนอ๋อไม่อสยิ้มไม่บาร์ตะเมียฟ้องไก่นะตัวอ่ะสยิ้มไก่นะพี่รู้ရှင်ดีอย่าเลยออร่าดิบาร์มัดไปอ่ะตัวออร่ากောက်แต่มารู้ရှင်ตูเว้ยอะล่ะแล้วดีมายิ้มมัดทาบาร์ดีมายิ้มออร่าตูเว้ยมาเนาะเออตะเมียก็ไปมามาเนาะอ่ะเจซุบาร์ပြောไล่ออกมาเจซุบาร์ดีอูมามิโลโก้เลยอ่ะแหละอะมาโกไดซွဲคายนาล่ะသူရဲ့အတိတ်ပဲလေးရောမဘလို့ရောအူမာမီဆိုတဲ့အတိတ်ပဲကကြတော့အူမာမီကတကက်ကိုပေါ့နော်အာချိုးချင်းငန်ဆက်ခါအရသာပြည့်ပြည့်စုံမှာဘာမှလိုအပ်ချက်မရှိဘူးလို့အတိတ်ပဲကိုဖွင့်ဆိုထားတဲ့ဂျပန်စကားလုံးလေးပေါ့ဟုတ်ကဲ့
အဲ logo ရဲ့ဟာလေးကကြတော့အမကပေါ့နော်ဒီအယောင်ကိုကြတော့ဘာပဲဖြစ်ဖြစ်အနီရောင်လေးကြတော့ပေါ့နော်ရဲရင်ချင်းပြတ်သားချင်းပေါ့နော်အဲ့ဒီအယောင်လေးကိုအတိတ်ပဲဖော်ဆောင်တဲ့အနေနဲ့အမအဲ့ဒါလေးထည့်ထားတယ်အနီနဲ့အစိမ်းလေးကကြတော့ဘာပဲဖြစ်ဖြစ်အသီးအနှံလေးပေါ့နော်ရဲရဲလေးမှာသူ့ရဲ့အသီးရွက်ကလေးကအစိမ်းလေးဆိုရဲဟာလေးနဲ့စိတ်ကူးလေးနဲ့အမကစိတ်ကူးလေးနဲ့လှုပ်ထားတဲ့ logo လေးပါဒါဘူးတရားအတွက်ဖြစ်နေတာဟုတ်တယ်ဒါဘူးတရားအတွက်3မျိုးပေါ့နော်ဟင်းက3မျိုးထဲမှာဖြစ်တဲ့အတွက်သခွားတီးတုပ်အတွက်ကြက်သားငပီချက်အတွက်ဟင်းရီအတွက်ပေါ့အဲ့ဒီအတွက်အဲ့လိုလေးပြင်ဆင်နေတာမှာဟုတ်ဘူးဒီတစ်မျိုးပဲတုံးတာမဟုတ်ဘူးဘူးက size စုံပေါ့အခုဒါဆိုလို့ရှိရင်ပေါ့ဒီ size ဆိုလို့ရှိရင်ဒါကအဲသခွားတီးတုပ်အတွက်အဲ့လိုမျိုးပေါ့အော်ဒါဒါအသားဟင်းအတွက်နောက်ဒါဆိုလို့ရှိရင်သခွားတီးတုပ်အတွက်နောက်ဟင်းရီ size ဆိုလို့ရှိရင်ဟင်းရီ size ကဒီဟာတက်တက်ပေါ့ဒါဟင်းရီ size ပေါ့အဲတစ်ခုနဲ့တစ်ခုဟင်းရီကြတော့များများကြီးထည့်ပေးရတာပေါ့အဲပြီးလို့ရှိရင်သခွားတိတုတ်ကကြတော့အရန်မများတော့ဘူးလေးရလဲ size ကလည်းအဲ့လိုလေးပြောင်းသွားတာပေါ့အခုရက်ပိုင်းနေမှာကုန်စည်လုံးကြီးကြီးမြင့်နေတယ်เนาะအဲ့တော့အားနေနေရောပါးရောင်းမဲ့လုပ်ပါနေလဲကုန်စည်လုံးကြီးမြင့်တဲ့ပုံမှာဘယ်လိုမျိုးလိုက်ရောင်းကြီးတွေလောက်ရလဲပေါ့ဟုတ်ကုန်စည်လုံးကတော့အင်မတန်ကိုကြီးတာမှတကယ်ကိုပဲဟိုပြောလို့တောင်မရပါဘူးဒါပေမဲ့လည်းတခုရှိတာကဘာလဲဆိုတော့လေအမတို့ကြတော့ပေါ့နော်ကုံစင်းတော့မကြီးခင်ကရယ်အခုကြီးတာ ਨੇ ဘာကွာလဲဆိုလောက်ရကန်ရတယ်ဝယ်ရချမ်းရတယ်မှာရတဲ့ဟိုအမောင့်ကတော့အရန်กว่าတာပေါ့ဥပမာအရင်တုန်းက2000ကိုတပိတ်တန်ရတဲ့ဟာကအခု2000ဆိုရင်50သားပဲရတော့တဲ့ဟာမျိုးတွေရှိတာပေါ့အဲ့လိုမျိုးကြတော့ကိုကပြန်ပြီးတော့ရောင်းချတဲ့အပေါ်မှာတော့ဈေးနှုန်းလေးတော့နည်းနည်းလေး3000လောက် 2000 လောက်တော့กว่าရတာပေါ့အရင်တုန်းကတစ်စုံကို1000ခွဲရောင်းနေဆိုရင်အခုကတော့တစ်စုံကို18000အဲ့လိုလေးရောင်းရတာလေးတော့ရှိသွားတာပေါ့ဒါပေမဲ့စားသုံးသူကစတမာတွေအနေနဲ့ကလည်းသူကလည်းအရန်နားလိုက်ပါတယ်ဈေးနှုန်းတက်တဲ့အပေါ်မှာနောက်တစ်ခုကအမကကြတော့ဒီငွေပေးငွေယူစနစ်ပေါ့အဲ့ဒါလေးကအမတို့မှာအရန်ကိုခက်ခဲတယ်ပေါ့နော်တချို့ဆိုရင်ကေပေးနဲ့ရှင်းနဲ့ဘန်ကင်းနဲ့ရှင်းနဲ့အရင်တုန်းကတော့ဒီဟာတွေကဘာမှမဖြစ်ဘူးအချိန်တိုင်းကိုယ့်ရဲ့ဘဏ်အကောင့်ထဲကနေသွားထုတ်လိုက်ရုံပဲပေါ့နော်ဒါပေမဲ့အခုကကြတော့ဘဏ်မှာထုတ်ဖို့အတွက်ကအဆင်မပြေတဲ့ခါကြတော့အမတို့တွေမှာအဲဒီကေပေးနဲ့ပေးတာတော့ဘာလို့ဆိုရင်တော့ဟိုတချို့တလေဆိုတော့ဒီအမတို့ဈေးဝယ်တဲ့နေရာမှာပါစန့်နဲ့ပေးရတယ်ပေါ့ဒါပေမဲ့အမကတော့အမရဲ့ customer တွေကိုဒါဟိုကိုကအထူးပေါ့နော်လှုပ်ပေးတဲ့အနေနဲ့ဘာနဲ့ပဲလွယ်လွယ်အမဝယ်ခံတယ်အဲဘယ်လိုမျိုးငွေချေမှုနဲ့ပဲဖြစ်ဖြစ်လွယ်ခံတယ်ဘာပါစန့်မှမယူဘူးအဲ့လိုမျိုးလေးလှုပ်ပေးတယ်ဒါပေမဲ့တကယ်တကယ်အမပြန်ဝယ်ရတဲ့ခါကျရင်တော့ပါစန့်900ခိုင်တော့ပေးရတာတော့ဘာလို့တော့ရှိတာပေါ့လေဒီဟာတညသိမ့်မဟုတ်ဘူးအခုအမချက်တယ်မလားဟုတ်ချက်ပြီးလို့ရှိရင် तू ကအရန်ကမလုပ်ခင်မှာအမခဏရက်ထားလိုက်ရတယ်ရက်ပြီးတော့မှမနေ့3နိုင်လောက်ကျတော့မီးပြန်ဖွင့်ပြီးတော့အချောတက်ချက်တာဩပြန်နှက်ထားတာသဘောပဲအဲ့တော့စားရတာပို့ပြီးတော့နူးနူးအငင်းငင်းလေးနဲ့အီအီဆက်ဆက်လေးဖြူဖြူကောင်းနေမှာပေါ့တော့ကကျွေစင်းအလဲအမလိုအလူမင်္ဂလာဆောင်တွေပါလေခေါ်ချက်ပေးလာချက်ပေးပါဆိုရင်တော့သွားချက်ပေးပါလို့အမလားလောလောဆယ်ရတော့အမအလုံးနဲ့မှမအားနေတာပေါ့နော်ဒါမဲ့အဲ့လိုမျိုးအရင်ချက်ပေးခြင်းတည်းလားဟုတ်ချက်ပေးခြင်းလားလူ300စာတို့အမအတလေး300စာဒီဟာကစီစဉ်ပြောပွဲတရာလူ300စာပဲလေဟုတ်တပွဲကို3ယောက်စာဟုတ်3ယောက်စာဟုတ်ဒါဆိုရင်အမတပွဲမှာအတုံးကြီးရတော့သူ့အတူခံမှန်းပြီးထည့်ရပါတော့အဲတယောက်ကိုဟွာလေတယောက်ကို4ဒုံ4ဒုံ5ဒုံပေါ့အဲ့တော့ဝါပြီလေ။ဟုတ်။အလောက်အလောက်ပါ။တပွဲဘယ်လောက်လဲမှန်လား။တပွဲကိုတစ်စုံကို18000။18000။အကုန်လုံးကိုယ်စီရ။အကုန်လုံးတူးအကုန်ပါတယ်။တခွားတီးတခွားတီးတောက်ကောအရေး။အဲ့တော့အိမ်မှာသမင်းဟင်းချက်ပြီးထိုင်ဆောင်နေရောမလား။ဟာသမင်းတစ်လုံးထည့်ပြီးတော့တာသာရလေးအိပ်ပြီးတော့စောင့်နေရောမလား။ကလောင်ဆိုထားစားရောမလား။သမင်းစားချိန်ရောအမအမီရဲ့လား။အမီပို့တာအမီပို့တာ။ပို့တာနော်။အမီပို့တာ။အမလေးသမင်းစားချိန်မမီလို့မရဘူး။သမီးရေမရောက်သေးဘူး။သမင်းစားနေပြီ။ဆိုအဲ့ဒါအမကလေဟင်းချက်ပြီးလို့ရှိရင်လည်းမနာရဘူး။အဲ့ဒါဖုန်းနားမှာနေရလား။နေဘလကစတမာတွေကဆက်တယ်လေတမီးရေမရောက်လာသေးဘူးဘိုက်စာနေပြီဆိုလို့ရှိရင်အဲဒီလီဗာရီကိုဆက်ဟဲ့အဲ့ကောမရောက်သေးဘူးလားအမဘိုက်စာနေပြီအဲ့ဒါအရင်ပို့အဲ့တော့တရက်တရက်လဲဖုန်းနေခိုင်းရမလဲလားဖုန်းကလေဟင်းချက်ပြီးလို့လဲဖုန်းပြီးသွားတာမဟုတ်ဘူးမပြီးသေးဘူးအဲ့ဒါလေအားလုံးပြီးပြီဆိုလို့ရှိရင်တို့စားပြီးဆိုအမရေစားကောင်းနေနော်တမီးရေစားကောင်းနေနော်အဲအဲ့ဒါအကုန်လုံးပြီးပြီဆိုတဲ့ခါကျညာရောက်မှအမဒုံဒုံချရတာ
เจ้าเนี่ยนี่เดียวอันน้าอยู่ในตัวมิวลาเปลี่ยนเส้นตัวมิวลาอันนี้ดอเปลี่ยนเส้นอะไรบ้างดอมันน้าอยากบอกดอแต่เราจะไปได้ยังไงจะไปได้ยังไงเอาหน่ะอันนั้นสีตัวเลยปูดีควดีเวียเลยลูกอันเด็ดสีดีเบาชาเลยตัวกงจันเด็ดสีดีน่าดูคือว่าจะไปแพ้แมนนิวยังไม่แม่สุราเลยแมนนิวยังเนี่ยประมาณเลยทียาที่มาบาปอนี่เลยบ่ยาที่ไล่ปอเลยทีนั้นเลยแต่ตั้งอะไรบาริซาเจนี่เลยดีใช่ไหมลูกเดียไปหาต้องได้ไหมเลยย้ายบ่อย่างนี้อ๋อเอาหน้าดีอ๋อเช็ดดีอ๋อในลงหน้าดีอ๋อกูนี่ยินดีบิดามาเห็นเชียงว่าอะไรบ้างเช่นเป็นที่ตัวเลยอ่ะมากูจะรออ่ะว่าดีอ่ะไปส่งตัวเลยอ่ะมาโมบีเท่าเจ้าเมงลาดงจะยิงก่อนตีดีเมงลาสิอ่ะมาไม่อยากพูดเรื่องมิชิวเสียดายสมเอามาไม่ล่ะเท่าเดียร์ที่เพี้ยนเองเท่าเดียร์ที่เพี้ยนแต่การที่เลี้ยงเจ้ารู้เชียงเลยสีตัวเองเนี่ยแต่ช่วงไม่ยาวๆเลยอามาเอ๋ตอนนี้ไม่ยาวๆรู้บ้างรู้เปล่ารู้เช่นห้องห้องห้องก่อนเราเวชาลาอันนู้นก็ว่ากูเล่าไทยอ่ะกูจะจีไรจังชาตีเลยอันนั้นจังชาตีเนี่ยยาวโมโม่อันนั้นไอ้สีเดียอามาเอ๋เอ็นเปียนจีรู้ว่าเวรอว่าสรุเวลาไปละรู้เลยเอ็นเปียนจีมาบ่เลยเนาะอันนั้นเวลาไปละเออมาโหดูมะดิอใจดีอยู่อะหมายให้นี่ฉะปีจ้ะพ่อนี่กูอใจก็คาดีเลิกท้าขึ้นตามนี่ล่ะกูบาใจแต่เลยสรอะอมายองแน่หาเนี่ยแหละอมาใจแต่หาเนี่ยมาเลยเออลูกก้วยถั่วเนี่ยก็ไม่ใช่อูเออไอ้โหลမျိုးก้วยถั่วเนี่ยหมออมาใจแต่หาโหอมายองแน่เพราะว่าสรลูสรกูใจแต่ขาจ้ะรอดิเบยย่าตาบะลောက်สรยที่มีเดเบยองค์สาก็รอบะลောက်เฉินนี่สรก้าวเนี่ยสรตีเดอุบมาอมาสรกาแฟไม่ใจกาแฟไม่ใจเก้มมงไม่ใจปูไม่ใจล่ะဖြစ်တယ်တော့อมาโหบะลောက်ก้าวเนี่ยกาแฟล่ะไตๆบะลောက်ก้าวเนี่ยเก้มมงล่ะจุยๆดีเก่งมากว่าเราก้าวมาเลยดีกาแฟก็ก้าวมาเลยสุดาวอาม่าก็ใส่แต่มาอะไรน่ะตะคูดิอาม่ามาส่งแค่ไปไหนมั้งพอสออาม่ามาใจเลยครับใจได้รู้ว่าจ้าเรากาแฟแม้นตอกเนี่ยขาจ้าเราตู้ชาบ่มาตีนไล่ตาเนี่ยฮะดีกาแฟก็တော့ตอกแค่แต่เนี่ยแหละมาอาม่าส่งแม่ป่ะเอ๊ะถ้ากาแฟโตตัวจ้วนๆจริงๆโหวินคว้าตัดเลยดิอาม่าเลยก็จ้าหมดหิ้นแช่ยาวในเฉยมาอาม่าใจเนี่ยตัดแต่อสาตอกโหยาวน่ะมากเลยครับธรรมดาเนี่ยอาม่าฮะถ้าก็တော့ลงอ่ะทิ่มิเว้ยเออลงมาด่าก็จ่วยเส้นมั้ยมีไม้เพ่เออไอ้โหลเฉยนี่ยောက်แต่หิ้มမျိုးเว้ยอ่ะมายาวเนี่ยครับอกูอ่ะมากูမျိုးด่าเปลี่ยนပြီးတော့ยาวไปဖြစ်တာဆိုအချိန်ကာလဘယ်လောက်ရှိဖြစ်လာပြီလဲမာတို့အမဒီ online မှာยาวน่ะด่าเน่ဆိုရင်နည်းနည်းจ่อပြီနည်းနည်းจ่อပြီเนาะနည်းနည်းจ่อပြီดาวอ่ะมาโหဘယ်လိုပြောမလဲအဲ့လိုပေါ့ရွေရက်တခုထိဘယ်လိုမျိုးအချိန်နေအထိရောင်းချသွားဖို့စဉ်းစားထားလဲအမလေဆက်ဆအုံဆုံးလှုပ်တော့ကတော့အမရောဝါဒနာရလှုပ်တာပေါ့လှုပ်ရင်းလှုပ်ရင်းနဲ့အမဒီအစားတောက်တော့ဘာဘလောက်ကြီးရွေးတော့လာလဲဆိုတော့အမလေအဲ့လိုမျိုးစားကျင်နေဆိုတဲ့လူတွေလေနိုင်ငံတကာအကုန်လုံးလိုက်ချက်ကျွေးကျင်တာရောင်းတာတက်ကိုလိုက်ချက်ကျွေးကျင်တာအခုဆိုရင်အမရဲ့ live view ကြည့်တယ်လေဟုတ်တယ်တမီးရဲ့အဝေးကနေပဲကြည့်နေရတယ်အမရဲ့အဝေးကနေပဲကြည့်နေစားကျင်လိုက်တာဆိုတဲ့လူတွေပို့နိုင်အောင်ဒီအမเบลูอซ้าตอกโพดโลยามะเลยโซราทีบ่อมาลุ้มมั้ยだเจ้าหมูอม่าเยดิเอเอต้งเยอซ้าตอกดิบ่เนาะดิอะฉอกฉันบ่เนาะอะฉอกฉันเอบลูမျိုးห่าโกบ่จาชีท้าโลยะပြီးတော့มาလုံးဝเคมีคอลซูซี้ดิบ่าดิမต้มแม่เน่บ่ตะบาวะไตเบเนနိုင်ငံที่โพดโลยามะเลยโซราอม่าอะกูโจซ้านี่บ่าเด้ลูกเอาล่ะใส่ละแฟ่ไอ้แหละอะมาหัวอะกูซิงกูนี่ไปโป่ออกมาหละไอ้ละแฟ่จ้ะเอาดิใส่ละแฟ่เออกูก็เอาอะล่ะกูนับโป่หลุดท่าละหัว1 2 3อะหลุมาอย่าเลยเปียกินนี่ละแค่เนาะအမလက်မောင်းလို့ဆိုအတောင်းလာဘလောက်အတောင်းလာဘလောက်တောင်းလာကိုရီမာဒါရင်းနှီးလ
เนี่ยแต่เนาะจะตางปีเจ็บปีเจ็บวะเนาะเราจะตัวอะไรเนี่ยจะตัวอะไรใบลีบวะนะจะตัวอะไรเราทิ้งยังใบลีบวะถ้าตัวตะเพื่อซ่าละมาถ้าตะเพื่อซ่าตะเพื่อซ่าถ้าต้องยาวซ่าตะเพื่อซ่าโอเคทำไมวายเลยมาด่าเมนดิชปะเนาะอดีกะเฮมเฮมปะเนาะไอ้ดีเอาสาวมาด่าเลยสโลเชนเลยมาโรทำไมเลยเดมาทำไมปูปูเลยเดมาด่าเลยแท้แท้ไม่มาลาสโลคาร์เน่เนบีลาสโลตะควาตีเลยขยันจุดตีเลยยมเรตีเลยมีควายแบบเลยบอกใจเตะตู้เสียเลยเนี่ยอะไรเลยเนี่ยมีอยู่ประมาณนี้ซาไลโลเชนเนี่ยที่อันนี้มีไหมก็ยานี่อยู่ที่มีอยู่แล้วมาอตาเนี่ยอย่าตาဆိုလို့ရှိရင်လေပမာချက်ဖြစ်တဲ့အတွက်ဝါးလေးဝါးလေးတို့အရာတာပို့ပြီးတော့มาထွက်လာတယ်နောက်တစ်ခုကအငံလေးကဲထားပြီးတော့มาအဆက်အရာတာလေးပြင်ထားပြီးတဲ့ခါကျတော့ထမင်းနဲ့စားလို့ရှိရင်အရာကိုခရွေးမိန်စီမဲ့ဟင်းတို့ပဲဖြစ်ပါတယ်ရှင်အော်ကျမရဲ့ပေါ့နော်ဒီ Master Chef AA သိန်း page ကနေပြီးတော့มาပေါ့နော်အပတ်စဉ်ကြာတာပရိနေည6နာရီခွဲမှာအမြဲတမ်း live လွှင့်ပေးပါတယ်တပတ်တစ်ခါမတူညီတဲ့ဟင်းပွဲတွေကိုကြောင်ညာပေးပြီးတော့မှကြာပါပြီညတိုင်းညတိုင်း6နာရီခွဲမှလိုက်လွင့်ပေးပြီးတော့မှစနေနေ့အင်းပွဲလေးတွေကိုထုတ်ပေးပါတယ်ဆိုတဲ့အကြောင်းလည်းဒီ MC ကနေပြီးတော့မှကျမတို့ချစ်တဲ့ customer တွေရောကျမရဲ့အင်းပွဲတွေကိုမြည်ကြည့်ခြင်းတဲ့ customer တွေရောတည်ငောင်းပါခြင်းပါရှင်ဟုတ်ကဲ့ပါဆူတောင်းစကားလေးလည်းပြောပြပါဦးခင်ဗျာပိတ်တရီအတွက်ဟုတ်ကဲ့ပါရှင်ကျမတို့အာဒီကျမတို့နိုင်ငံကြီးတဲ့ပေါ့နော်မကြခင်မှာငင်းချမ်းตาရပြေးွားတဲ့နိုင်ငံကြီးဖြစ်ပြီးတော့မှယောဂဗျာတွေကင်းဝေးပြီးတော့မှကိုယ့်ရဲ့လုပ်ငန်းကိုင်ခံစီးပွားရေးတွေကိုအစင်အဆက်မပြတ်ဖ ೇನೆ ပေါ့နော်ဒီထက်ပုံမူပြီးတော့မှအောင်မြင်အောင်ထူးချွန်အောင်ဆောင်ရွက်နိုင်ကြတဲ့ကျမတို့နိုင်ငံသူနိုင်ငံသားမြန်မာပြည်နဲ့မြန်မာနိုင်ငံသားတွေဖြစ်ကြပါစေလို့ဒီနေရာကနေပြီးတော့ဆုတောင်းပေးလိုက်ပါတယ်ရှင်วันนี้เล่นบ้านเล่นไปเล่นบ้านเกมมาบ่ครับตาเกมมาครับเจ้าเกินพี่แล้วอะต้าถွင်มั้ยถွင်พี่แล้วมาอะมารู้หิ้งเยอะแท้แมซลีหิ้งเยอะแท้ครับ
ออนไลน์มายาวนานจ้ะรออามาโควิดมาสั่นไปไล่ได้สั่นไปไล่ပြီးတော့โควิดเนี่ยยังซัวနေတော့ငါတော့ဘာမှမရအောင်ပေါ့ဒီတိုင်းမနေနေတာပေါ့နောက်ကြတော့တဖြည်းဖြည်းနည်းနည်းလေးโควิดနည်းနည်းလေးတက်တာလာတဲ့ခါကြတော့ဒီတိုင်းထိုင်နေရပြီးတော့မှဘာမှဝင်ဝင်မရှိဘူးလေမရှိတဲ့ခါကြဒီတိုင်းပဲငုတ်တုတ်မေ့နေတာပေါ့အဲ့ဒါနဲ့ဟာမဖြစ်ဘူးအလုပ်ကတော့ပြန်လုပ်มาရမယ်ဆိုပြီးတော့မှအဲ့ဒါနဲ့ online ကနေပြီးတော့မှပြန်ပြီးတော့ရောင်းတာပေါ့ရောင်းရင်ရောင်းရင်ရောင်းရင်နဲ့အဲ့ဒါအခုဟိုဒီโควิดကာလတောက်လျှောက်ပေါ့တောက်လျှောက်ကိုရောင်းဖြစ်သွားတာဟင်းအမေတွေကဟိုမှာတပတ်တစ်ခါဘယ်လိုမျိုးစဉ်းစားနေတာဟင်းအမေတွေကဘယ်လိုလဲဆိုတော့တပတ်နဲ့တပတ်နဲ့မတူဘူးပေါ့အဲဒီတပတ်မှာဆိုလို့ရှိရင်ဒီအမကကုန်ချမ်းပေါ်မှာမူတည်ပြီးမှရေနောက်တစ်ခုက customer တွေဒီအချိန်မှာအာဘာစားကြမလဲဆိုတာကိုကိုယ့်ရဲ့ idea လေးနဲ့ကိုတွေးပြီးတော့မှအပတ်စဉ်ပေါ့ကြာတာပရင်းနေည6နာရီခွဲဆိုလို့ရှိရင်အမ live လေးလွှင့်တယ်ပေါ့လွှင့်ပြီးတော့စနေနေ့အတွက် order ကောက်တာပေါ့အဲ့ဒီအတွက်ကိုတပတ်တစ်ခါမတူတဲ့ menu လေးတွေအမျိုးမျိုးစဉ်းစားပြီးတော့မှပေါ့ပေါ့ပါပါလေးရောင်းလိုက်အချိုပွဲလေးရောင်းလိုက်နောက်ထမင်းနဲ့ဟင်းနဲ့စားလို့ရတာလေးရောင်းလိုက်ဒါမှမဟုတ်ဘဲနဲ့ဒီတိုင်းအမီးလေးစားလို့ရတာလေးရောင်းလိုက်အမျိုးမျိုးလေးလက်ပတ်ပြီးတော့ရောင်းပေးနေတာပေါ့အဓိကကတော့ပါဆယ်ရောက်လို့ရှိရင်စားလို့အချိန်မရွေးစားလို့ကောင်းတဲ့ဟင်းနေရာမျိုးစဉ်းစားပြီးတော့မှရောင်းပေးတာပေါ့အဲ့တော့ဟင်းအမေတွေကအမရှိမှအမြဲအဖြစ်စားအမလက်ရောင်စားသုံးရမယ့်အရာဆိုဘာတွေဖြစ်မလဲအမရဲ့ဟာဆိုလို့ရှိရင်တော့ဝက်နံရိုးကြော်ပေါ့ဝက်နံရိုးကြော်ပစုံငပိလိမ်မာချက်အာနောက်အခုဆိုရင်ဝက်နံရိုးမီတောက်ပေါ့နော်အမရဲ့ဟင်းနေရာနောက်ကနန်းမဆလာချက်ပေါ့အဲ့ဒါကတော့ဟိုနောက်ဝက်ပရိသာအဲပေါ့နော် West 2အဲ့ဒါတွေကတော့ဘဲအချိန်ဘဲဖြစ်ဖြစ်အဲလူကြိုက်ရမ်းများတဲ့ဟင်းနေရာတွေပေါ့ဒီနေ့ချက်ရောင်းတဲ့အဲ့ဒါလေးကအဲမန်နူးအစ်စ်ကလေးဒီနေ့ရောင်းတဲ့ဟာလေးကတော့လုံးဝမန်နူးအစ်စ်ကလေးပေါ့နော်ကြက်သားငပိချက်ရဲ့မက်ဇလီဆန်လောမက်ဇလီဆန်လောလည်းအခုချိန်မှာဒီတစားမုံလာဆိုတော့မက်ဇလီရွက်ကလေးတွေနှုတ်ပြီလေအဲ့ဒါလေးနဲ့မက်ဇလီဆန်လောလေးချက်ချင်တာရဲ့နောက်တစ်ခုကတခွားသီးအမလို့ရှမ်းတုပ်ပန်းတုပ်အမေရဲ့လက်ရာလေးကိုဟိုရောင်းပေးချင်တာနဲ့ဒီမန်နူးလေးကိုစီစဉ်လိုက်တာပါဒီနော်အပြေအောင်မှာတပွဲကိုဘယ်လောက်ယူလဲတပွဲကိုဒါကတော့3ယောက်စာပေါ့18000ကျပ်တစ်ယောက်ကို6000ကြတယ်ပေါ့နော်အာဒီဟာလေးကမိသားစု3ယောက်ရှိတယ်ဆိုလို့ရှိရင်တော့လုံးဝထမင်းတအိုးချက်ထားပြီးတော့ဘာမှချက်ဆရာမလို့တော့ပဲနဲ့ပြေဆုံးအောင်လှုပ်ထားပေးတာပါစက်သားငပိချက်ကိုလားစက်သားငပိချက်ကိုဟုတ်တယ်စက်သားငပိချက်ကိုတခွားသီးအချင်းတုပ်ကဒီမက်ဇလီဆန်တော့3မျိုးပါတယ်3မျိုးကိုမှ18000ကျပ်ပေါ့ဟုတ်ဟုတ်ကဲ့အမရဲ့မနောက်အမကိုယ်တိုင်ထုတ်တယ်အဲဒါကတော့အခုပေါ့နော်အမရဲ့အဲဒီဇိန်းနဲ့အမရဲ့ brand နဲ့ဒါထုတ်လုပ်တယ်ဒါလေးကတော့အပူတောင်ပေါ့အပူတောင်အမတို့တွေအယောင်လာတယ်မဆက်ဘူးပေါ့နော်အဲ့ဒီအတွက်ဒါစိုးစေးမပါဘူးစားမပါဘူးနောက်တစ်ခုကကြတော့မိုမတက်ဘူးအဲတကယ့်ကိုတဘာဝပေါ့နော်လှုပ်ထားတဲ့ဥစ္စာအမကိုယ်တိုင်မာပြီးတော့မှရွာမှာကြိတ်ခိုင်းပြီးတော့မှအမဒီဇိန်းလေးနဲ့ထုတ်ပေးနေတာပေါ့နော်ဒါလေးကစိမ့်စားအစိမ့်အစိမ့်မုံပေါ့အယောင်နေမုံလဲခေါ်တာပေါ့နော်ဒါအင်ရှင်မတွေမဖြစ်မနေသုံးဆွဲရတဲ့ဟာပေါ့ဒါမိဖို့ကြောင့်နေကပစ္စည်းတွေကကို့အတွက်ဟိုအနေရဖြစ်တာမျိုးလဲရှိတတ်တာဖြစ်တဲ့အတွက်အမသေးချာလေးရွေးချယ်ပြီးတော့အမကိုယ်တိုင်နဲ့သုံးတယ်ဒါအမချစ်တဲ့လူတွေကိုလည်းအမဝေမျှပြီးတော့ရောင်းချပေးတာပေါ့ဒါလေးကအစိမ့်မုံဒါလေးကတော့ခွဲချမ်းလေးပေါ့ဒါလေးကအမဒီဇိန်းနဲ့ထုတ်တာပါဘယ်လိုဝယ်လို့ရတာဒါလေးကအစိမ့်သားတစ်ထုပ်ကို4000ဒါလေးကလည်း4000ဒါကြိုက်တယ်လို့မာယူလို့ရတယ်ဒါကိုရောက်လို့ရှိရင်ဖန်ပလင်းထဲမှာ6တွေ့ရဲ့ဖန်ပလင်းထဲမှာထည့်ပြီးတော့ရေခဲတက်တာထဲမှာထည့်ထားရင်3လတိထားပါတယ်အပြင်မှာသုံးလို့ရှိရင်တော့အဲ6တွေ့တဲ့ဇွန်လေးနဲ့တေချာလေးသုံးပြီးလို့ရှိရင်လုံးဝကိုမုံမတက်ပါဘူးလို့အဲ့ဒါလေးပြောပေးချင်တာပါနောက်တစ်ခုကကြတော့ဗာလဲဆိုတော့ဟိုပါနော်အမရဲ့ဒီမြစ်ချင်ပေါ့မြစ်ချင်ကတော့ဝဘိုးမြစ်ချင်ဒါကတော့အမြဲတမ်းမရဘူးရာသီတိုင်းမရဘူးဒါကအမတို့မြစ်ချင်နာမျိုးဝရှောင်းပေါ့နော်ဝရှောင်းကျေးရွာဘက်ကနေပြီးတော့မှအာထွက်တဲ့တကယ့်ဝဘိုးမြစ်ချင်ကိုစားနဲ့တိတ်ထားတာမဟုတ်ပဲနဲ့တဘာဝအရဆင်အိုးကြီးတွေနဲ့မြေမြုပ်ပြီးတော့ထားတဲ့ဟာလေးပေါ့ဒါကတော့တဘာဝအတိုင်းဖြစ်တာဖြစ်တဲ့အတွက်သူ့ရဲ့ရာသီချိန်လေးပဲရတယ်အမြဲတမ်းတော့မရဘူးဒါလေးကတော့တဘိုးကို3000ဒါကတော့အခုကုန်သွားပြီမရှိတော့ဘူးဟုတ်တယ်အခုဒီမှာရောင်းတဲ့ချိန်မှာပို့ပြီးတော့ရောင်းအားကောင်းလာတယ်အရင်တုန်းကအမတောင်းကလာမှာရောင်းတာဆိုပွဲ90ပဲလုပ်တယ်ဒီမှာကတော့နေရာထိုင်ခင်းကြက်ကြက်လွန့်လွန့်ရှိတာလဲဆိုပွဲ100လုပ်ပေးရဲအဲ့ဒါကိုအမခဏလေးနဲ့အော်ဒါပြေးတယ်အဲစားသုံးတဲ့လူတွေအားလုံးကလည်းအပတ်စဉ်တချို့ဆိုလို့ရှိရင်ဟောအမကိုအပတ်စဉ်မမာတော့ဘူးတစ်ခါတည်းပေးထားလားဘာဖြစ်ဖြစ်ဘာဟင်းပွဲဖြစ်ဖြစ်အပတ်တိုင်းပို့ပါဆိုရဲဟာအဲ့လိုမျိုးကအယောက်20လောက်ရှိတော့ပွဲ20လောက်ကတော့အပတ်စဉ်ကအော်ဒါပြေးနေပြီးသားပေါ့နော်အဲ့တော့အမကကြံတဲ့ဟာကတော့ဒီအပတ်စဉ်အဲ့လိုလေးရောင်းပေးနေတာပေါ့ကိုယ်ကပြောရတဲ့ကောင်မအခက်ခဲရှိလားဒီဘက်ကနေပြောတာအဲ့တခုကတော့ဝရိယစိုက်ထုတ်ရတာပေါ့ဝရိယစိုက်ထုတ်ရတယ်အမရဲ့ဒလီတွေကဒီကနေပြီးတော့6နာရီခွဲထွက်နိုင်အောင်လုပ်ရတယ်ဒါမှသာလေဒီကနေပြီးတော့မှထောက်ကျန်လန်းစုံတိကိုတနာရီကြာတယ်ကောင်မောင်းရတာအဲ့တော့အမရှိက6နာရီခွဲယူသွားရင်ထောက်ကျန်လန်းစုံ9နာရီခွဲမှရောက်တယ်9နာရီခွဲဆိုအဲ့ဒီ9နာရီခွဲထောက်ကျန်လန်းစုံကနေမှမြို့ရဲတွေအကုန်လုံးလိုင်းသားရတို့ဘာတို့တောင်းတကုံအရှိတကုံအကုန်ပို့တာကိုအကုန်လုံးပို့တဲ့ခါကျမြို့ရဲတွေပါရေဆိုတော့12နာရီထမင်းစား break me အောင်မနှဲပို့ရတာပေါ့အဲ့ဒါလေးတခုတော့အားထုတ်ရတာပေါ့ဘာပြောအမဒီလမ်းကြောင်းလေးပေါ်မှာရောက်လာတဲ့ခါမှာပေါ့နော်ကိုယ်ချစ်တဲ့သူတွေလည်းရှိလာပြီးအညာနဲ့မတူတော့အဲ့ဒီပေါ်မှာကိုယ့်ကိုယ်ကိုကျဉ်းတတ်မိလားအဲ့လို
โอ้วันตาบาเลยยังเล่จีน่าบาเลยบาพี่รุ่นเล่สุราดาเล่บ่เนาะอลูกก็นี่พี่รุ่นมาโก้บ่เนาะอเมียกูอลูกโจซาเล่บ่มาโก้ยังใส่เสื้อหนาปู่พี่รุ่นเปลี่ยนพี่รุ่นมาจังเปลี่ยนฮัตเดอร์ลูกมาโอ้ใส่เทมายังจีน่าบาเลยชาบิวอะคําว่าอย่างว่าแค่ๆนี่บาเลยบาเลยชื่อดีแล้วชาญาเปียวอ่ะอะแค่ๆตะคู่ก็รอดีมาเนี่ยแหละตัวปอนเนาะตะคู่ๆโหลอะโหลရှင်ป่ะเลอะๆกุกุเวลุไม่เอาป่ะไอ้ตัวอะม่านี่เนี่ยตะบัดตะคายางงตัวไปแล้วมันหลูอะหลูอะหลูอะอกงเวท่าอ่ะแดมหลุท่าอ่ะล่ะป่ะอุ๊ยมาแม้ๆอีหลุท่าได้ตัวอะเย็นตรงเนี่ยซีเวลุไม่เอาหิงขมุဆိုလဲအမတုံးနဲ့ဟင်ခမုကဒီနားမှာဝယ်လို့မရအောင်အဲ့တော့ဘာပဲဖြစ်ဖြစ်အမပို့ပို့လို့လို့ဝယ်ထားတာဖြစ်တဲ့အတွက်သူများထက်တော့ပို့ပြီးမှအရင်နီးပေါ့နော်စုဆောင်းထားတာတော့များတာပေါ့ဟာပြောဟိုဟင်းချက်ရောင်းတဲ့လူတွေကပို့များလာတယ်ပေါ့နော်ဒီပို့ပေးဖြစ်တဲ့ခါမှာတို့ဒီလိုမျိုးဖြစ်တဲ့ခါမှာဟင်းချက်ရောင်းတဲ့ပို့များလာအဲ့မှာမှမအေးသိမ့်မှမအေးသိမ့်ဖြစ်နေရတဲ့အဓိကလိုအပ်ချက်တွေဘာတွေဖြစ်မလဲအာအဲ့ဒါတော့ပေါ့နော်ဟိုပေါ့အဲသူများလည်းရောင်းရပါတယ်ဒါကလေအားလုံးကလည်းကိုယ့်ရဲ့စားဝတ်နေရေးအတွက်လှူစားကြတဲ့အပေါ်မှာဒါကပေါ့နော်ဟိုသူမိတ်ကိုမိတ်ပေါ့လေအဲ့လိုလေးတွေတော့ရှိပါတယ်ဒါပေမဲ့တခါကကျမရဲ့လက်ရာကိုမှအထူးတလဲပေါ့နော်အမြဲတမ်းအားပေးကြချစ်ခင်ကြတာတော့အဓိကတော့ဟိုပေါ့အဲကျမထင်တယ်ပေါ့ဒါကျမရဲ့တဦးတည်းအတွက်ပြောတာပါနော်ဘယ်သူမှဟိုမလို့ကျမတဦးတည်းအဓိကတော့စေတနာပေါ့နော်အဓိကမေတ္တာစေတနာနဲ့ကျမကဒီအလုပ်ပေါ်မှာဒီဇိုင်းမှန်မှန်လုပ်တဲ့ကျမရဲ့အလုပ်ရဲ့စာအထုံးမှုလို့ထင်ပါတယ်ရှင်ဟုတ်ဒီချက်တုတ်တဲ့အခါမှာရောဒါစပုတ်မူးတယောက်ရှိတဲ့နဲ့စိတ်ထားပါတော့ဘယ်လိုလေးတွေရှိရမလဲအမအမကလေဟင်းချက်တဲ့အချိန်ဆိုလို့ရှိရင်ပေါ့နော်လုံးဝဒီဟင်းနဲ့မှပဲအာယုံထားတယ်နောက်တစ်ခုကဟင်းချက်လို့ရှိရင်လည်းအမရောင်းဖို့အတွက်လို့ဘယ်တော့မှမတွေ့ဘူးအမဟိုပေါ့နော်အလူအတွက်ချက်နေတာမျိုးပေါ့နော်တကယ်ကိုအလူပေးဖို့အတွက်သူများကိုကြွေးဖို့အတွက်ချက်နေတဲ့စိတ်မျိုးနဲ့ပါအမချက်တယ်ဒါမှန်သောစကားပေါ့နော်ဘယ်တော့မှဒါကြီးကိုရောင်းလိုက်လို့ဒါငါဘယ်တော့မြတ်ဖို့ဆိုတော့တခါမှမတွေ့ဘူးတခါတလေဆို cost တောင်မတွက်မိဘူးမတွက်မိတဲ့အတွက်ရောင်းပြီးသွားတဲ့အချိန်ပတ်စံဘယ်လောက်ရလို့ရမှန်းလည်းမသိဘူးအဲ့လိုမျိုးပေါ့နော်ဟိုမြတ်သလားဘယ်ဟာကြံတယ်လဲလဲမတွက်ခဲ့တဲ့အခောက်တွေလည်းအများကြီးပဲရှိတယ်ဒီကနေ့အမရဲ့ customer တွေဘာများပြောချင်တာလဲ။အဲ customer တွေကိုပြောချင်တာကတော့လေအခုလိုမျိုးဒီဇိုင်းမမတ်ပေါ့နော်။အားပေးကြတဲ့ customer တွေ၊နှစ်သက်ပေးကြတဲ့ customer တွေပေါ့နော်။ကျမရဲ့တန်ရှင်းမှု၊စေတနာမေတ္တာထားမှုပေါ့နော်။အယတာရှိမှုအဲ့ဒီအားတွေအားလုံးပေါင်းစပ်ပြီးတော့မှကျမကိုအားပေးချစ်ခင်တဲ့လူတွေတယောက်ချင်းစီတိုင်းကိုဒီနေ့အနေမှာကျမရဲ့ commission တွေဖြစ်တဲ့အတွက်နေ့တိုင်းကျမမေတ္တာပို့ဆုတောင်းပေးပါတယ်လို့ကျမချမ်းသာပါစေလို့ကျမရဲ့အစားအသောက်တွေကိုစားပြီးတော့လေဒီထက်မကတော့ယောဂများကင်းဝေးပါစေလို့အမြဲတမ်းဆန္ဒပြုပါတယ်ရှင်။နောက်ခုကျန်တာလေအမားတို့ညာလုံးပေါက်တွေလည်းလုပ်ပြင်ဆင်ရတယ်လို့ဟုတ်ကဲ့ဟုတ်ကဲ့ပြင်ဆင်မှုပိုင်းတွေကဘယ်လိုကြောင်းလဲအဲ့ဒါအဲ့ဒါအကြတော့ပေါ့နော်အမားတို့တွေဒီပါကင်တွေထုတ်ရပြီဆိုရင်အမားတို့တွေကညာလည်းမအိပ်ရတော့ဘူးနောက်တစ်ခုကကြတော့ကြက်ဥကစောပေါ့အမားရဲ့ကြက်ဥကစောဆိုရောင်းလိုက်တိုင်းရောင်းတာတော့အော်ဒါကောက်တာတော့ပွဲနေရပဲဒါပေမဲ့ပွဲက400 500လိဖြစ်သွားတဲ့အချိန်မှာအမားတို့ညာလုံးပေါက်တွေမိုးလင်းပြီးတော့မှအထီကိုလောက်ရတဲ့အပတ်တည်းလည်းအများကြီးပါပဲကျုပ်ကစောကတော့တကယ်ကိုဘဲအချိန်ရောက်ရောက် तू ကဟိုပေါ့နော်ဘယ်လိုပြောမလဲဒီကိုဗစ်ဖြစ်ထားကြတဲ့ခါကျတော့ခန္ဓာကိုယ်အတွက်လည်းအရန်အားရှိတယ်နောက်တစ်ခုကအိတ်မပြောတဲ့လူတွေပေါ့နော်အဲသွေးအားနေတဲ့လူတွေအဲတကယ်မီးနေတဲ့တွေနောက်ဟိုခွန်အားချိနေတဲ့လူတွေအသက်ကြီးတဲ့လူတွေလည်းအရန်အဆင်ပြေတဲ့ဟာတွေဖြစ်တယ်ပြီးတော့နောက်တစ်ခုကကိုယ်တိုင်လှုပ်တယ်ကျမဒီကစောကအစကိုယ်တိုင်ဖောက်တယ်ပေါ့အဲ့လိုလေးတွေလှုပ်တဲ့ခါကျတော့အဲ့ဒါအော်ဒါလှုပ်ပြီဆိုရင်ဘယ်တော့မှအော်ဒါ200နဲ့မရတော့ဘူးအဲ့ဒါ400 300 500ပဲအဲ့လိုမျိုးလှုပ်ရတယ်အဲ့အော်ဒါလေးကြတော့မှပဲတော့ပြန်လုပ်တာမျိုးအဲအဲ့ဒါကြတော့ပေါ့နော်အမကဒီအချိန်ယူပြီးလုပ်ရတယ်သူ့ထဲမှာထည့်ရတဲ့ပါဝင်ပစ္စည်းကအမတို့ဒီရန်ကုန်မှာမရှိတဲ့ခါကြတော့အမတို့မြင့်ကြီးနောက်လမ်းမာရတော့ဟိုမှာပစ္စည်းအဆင်သင့်ဖြစ်ပြီးအမကိုပို့တော့မယ့်အချိန်နဲ့ချိန်ကိုက်ပြီးတော့မှပဲအမအော်ဒါကောက်ရတယ်အဲ့ချိန်နေရဒါနောက်တစ်ပတ်မှာရမယ်ဟင်းပြလေးပေါ့အခုတည်းကနည်းနည်းလေးကြော်ညာပေးပါဦးမအဲအခုဒီရှေ့တစ်ပတ်ဆိုလို့ရှိရင်အမ76ကျမတို့ဟိုစင်ပေါ်တာလောဘက်ကနေပေါ့နော်မာထားတဲ့ဆက်သားကြောင့်အစ်စ်ကိုကျမအခုမာထားပြီအဲ့ဒီအဲဒီတစ်ပတ်မှာလာမယ့်တစ်ပတ်မှာတော့ထူးထူးခြားခြားလေးအဲ့ဒီအဲဆက်သား6ကလေးကိုကျမချက်ပေးပါမယ်ရှင်